Tastes like chili, Philly, Dilly. Tastes like chili, chili, Philly.နောက်တစ်ခါကမယ်ဆိုလို့ရှိရင်ကြိုပြောပဲလောက်ကုန်မှုယူအားနေတက်လာခဲ့မယ်။ဈားထဲမှာတခြားအလုပ်လုပ်ခဲ့ရတော့မရှိဘူး။ဆိုတော့အင်ချီကလည်းဘာမှဝေးလို့မရတော့ပုံဓာတ်ပုံရိုက်ရင်လည်းကိုယ့်အကူကြည့်လို့ရှိရင်လည်းတိတ်ပြီးတော့စိတ်မချမ်းသာအောင်မော်ရယ်ဘာလဲကျတော့အဲ့လောက်စိတ်မဝင်စားအောင်ဟုတ်ဘာလို့ဆိုအရက်ကအဲ့လောက်မရှိလို့ပဲဒီတိုင်းပဲ line မှာတင်တဲ့ video ကျတော့အရင်အရက်ရှိတယ်လို့ဖြစ်နေအဲ့ဒါလိန်ထားတာပါဟုတ်ကဲ့အစကသူတို့ထင်တာကဘယ်တော့အကာကပတ်စံရှာတော့မရဘူးဒီတိုင်းပဲအပျော်ပဲကလို့ရမှာအဲ့လိုထင်တာဒါပေမဲ့အခုခေတ်ကကျတော့ဒန်ဆာတွေကလည်းအများများလာတဲ့ခေတ်လေအဲ့ဆိုတော့အကာနဲ့ပတ်စံရှာလို့လည်းရတာပေါ့နော်အဲ့တော့ညီမကအကတင်နန်းလည်းတက်တယ်ကွာပြီးလို့ရှိရင်အခုလောလောဆယ်ဆိုလို့ရှိရင်ညီမကအင်ချီကြီးညာအထွက်ပေါ့အမျိုးဆိုပုံလေးတွေနဲ့ရိုက်ပြီးဖြစ်တယ်အဲ့ဆိုလို့ရှိရင်ပတ်စံကတော့နည်းနည်းတော့စုမိတာပေါ့နော်အဲ့တော့အကာအတွက်တင်နန်းကနေရတဲ့ပတ်စံကျတော့အိမ်ပို့ပေးရပေါ့နော်အမျိုးစုထားတာတသက်ဒါတက်ဟိုကတက်ဒါအေဝေးဖို့ဆိုတော့ကိုမဖြစ်စီဖြစ်ချင်တဲ့ဟာတွေအများကြီးရှိရပါတော့အဲ့ဟာတွေအကောင့်ထဲပေါ်ချင်တယ်အဲ့ဆိုတော့ပြီးတော့ကိုပတ်ဆန်နဲ့ကိုတုံးရတာတုံးရတဲ့ feeling ကအရင်ကောင်းတယ်လေအဲ့ဆိုတော့ကိုကကိုပတ်ဆန်ရှာရတာအရင်ကြိုက်တယ်ဘလို့အတွက်ကြောက်ရလာဖြစ်တာလဲဆိုတော့ရန်ကုန်မှာကစတူဒီယိုကလည်းအများကြီးရှိတယ်ညီမလေးတို့ဗိမာဆိုလို့ရှိရင်စတူဒီယိုကအဲ့လောက်အဲ့လောက်မရှိရမှာမရှိဘူးမရှိဘူးစတူဒီယိုကကြတော့လေပြီးတော့အဲ့ဘက်ကမီတာခါနည်းနည်းဈေးကြီးရေကွာအဲ့ဆိုလို့ရှိရင်အဲ့ဘက်မှာစတူဒီယိုဖွင့်ဖို့ကလည်းအဆင်မပြေဘူးမီတာခါလည်းအရန်ဈေးကြီးရောလေဖွင့်ဖို့ကအဆင်မပြေပေါ့နော်ရန်ကုန်မှာရှာတော့အဆင်ပြေဆိုတော့ရန်ကုန်ပဲလာခဲ့လိုက်တာဟုတ်ဈားထဲမှာတခြားအလုပ်လုပ်ခဲ့ရတော့မရှိဘူးဒန်ဆာပဲအမြဲတမ်းဒန်ဆာပဲကြတော့ဘယ်လိုပြောမလဲကိုကအရန်ကျွမ်းတဲ့ထဲတော့မပါဘူး professional ထဲတော့မပါဘူးဘာလို့ဒါပေမဲ့ intermediate လောက်တော့ရှိရတာဆိုတော့သူတို့အတန်းလေးတော့သင်ပေးဖြစ်တယ်ဟုတ်နံပါတ်ဒမ်ချစ်ချွန်နေ Do you really want a romance? You gonna never see get fucking ဘလုံးမပြောစားလဲဆိုတော့အဲ့လိုလည်းမရှိဘူးဒီတိုင်းသူတို့မှလည်းတာသမီတွေရှိရဆိုတော့လေသူလန်ချောင်းနဲ့သူကိုလန်ချောင်းနဲ့ကိုပေါ့ဟုတ်အမျိုးဘလုံးပြောမလဲဒီဗီဒီယိုဒီလိုကားလိုက်တော့အရင်ကထက်တော့နည်းနည်းတော့ဘလုံးပြောမလဲဟိုဗလဲအမျိုးဖိုတိုတွေပါရေးကြော်ညာရိုက်တဲ့အချိန်ပေါ့နော်အရင်ကလည်းအလားအတားရှိရတယ်ဒါပေမဲ့အခုကျတော့နည်းနည်းပို့ပြီးတော့လာအကြရပေါ့နော်အဲ့တော့နည်းနည်းတော့နည်းနည်းပူလာအကျညာလေးနည်းနည်းပူလာပေါ့နော်အနုပညာတော့ငငယ်တည်းကနေအရန်ဝသနာပါဆိုတကယ်လို့လာပြီးတော့ကန်လန်းတဲ့အခါရှိခဲ့လို့ရှိရင်ပေါ့နော်အကယ်၍ရှိခဲ့လို့ရှိရင်တော့ညီမလုတ်ဖြစ်မယ်လို့ထင်ပါတယ်ဘာလို့ဆိုအနုပညာကိုညီမကအရန်ချိုက်တဲ့အရန်နဲ့ဝသနာပါရောတရုပ်ဆောင်ရတာလည်းဝသနာပါပါတယ်ဟုတ်ဘလိုကာရိုက်တာလဲဆိုတော့အဲ့ဒါမပြောတော့ဘူးကိုအားချရဲ့တရုပ်ဆောင်အများကြီးပဲအကုန်လုံးလို့လို့ပဲဟုတ်ဒါပေမဲ့အခုလောလောဆယ်ထွက်ထားတဲ့ MRT4 ကဟိုပါလေရင်နန်းကလာအဲ8ရဲ့ character တော့မချင်တယုံဆောင်ချင်းတော့မဟုတ်ဘူးတည်းဘယ်လိုပြောမလဲဒီတိုင်းပဲမချိုက်ဘူးဟုတ်အဲဘယ်လိုပြောမလဲလက်ခံရမှာပေါ့လို့မချင်ပြီးလို့ရှိရင်ကလုံးမုံသွားကြအောင်အစတည်းကတော့အဲ့ဒါကတော့တိပီးသားပေါ့နော်မျိုးအနုပညာလမ်းလျှောက်တဲ့သူကကျတော့အများရဲ့ပြောဆိုတော့ခံရမှာပဲလေနော်အဲ့ဒါတော့တည်ထားပါရဲ့ဟုတ်တော့ဘောလည်းမခံနိုင်ဘူးအဲ့ခါဝင်ရချင်တာဟုတ်ပါဘူးအဲ့ကမာဒီတိုင်းပဲကိုပါကိုအမျိုးကြည့်ရပြိသက်တယောက်အနေနဲ့ပေါ့နော်အဲ့အဲ့ character တော့သိမကြိုက်မော်ရယ်ဘာလဲကျတော့အဲ့လောက်စိတ်မဝင်စားအောင်
ဟုတ်ဘာလို့ဆိုအရက်ကအဲ့လိုမရှိတော့ဘူးဒီတိုင်းပဲ line home မှာတင်တဲ့ video ကြတော့အရင်အရက်ရှိတယ်လို့ဖြစ်နေအဲ့ဒါလိန်ထားတာပါဟုတ်ကဲ့အဲ့တော့ကိုယ့်ရဲ့ fan ကမင်းလေးကိုမြင်ရတယ်အကြမ်းလေးကိုမြင်ရတယ်မင်းကလေးဒါပေမဲ့အခု video လေးမှာတော့ကောင်းလေးရာရှင်းတယ်နော်ချစ်စရာလေးဆိုပြီးတော့ဟုတ်အဲ့ပေါ်မှာ blue gun ကအရင်ကြီးချင်တဲ့မတစ်ခုရှိရဲ့အဲ့ဒါပါလဲဆိုတော့ပါလဲအာနောက်တစ်ခါကမယ်ဆိုလို့ရှိရင်ကြိုပြောဘယ်တော့ကုန်ကုန်ယူရနေတက်လာခဲ့မယ်အရင်ကြီးချင်တဲ့အိမ်မဖက်လို့ရှိရင်လေတကယ်အခုနောက်ပိုင်းပါလေးဆက်လုပ်သွားမလဲဆိုတော့ပုံမှန်လုပ်နေကြအတိုင်းပဲပေါ့နော်အာ weekend တပတ်တစ်ခါပတ်ရက်ပေါ့ပတ်ရက်ကအမြဲဖွင့်အမြဲလို့ဖွင့်ဖြစ်နေအာတင်နန်းပေါ့နော်တပတ်တစ်ခါတင်နန်းဖွင့်တယ်ပြီးလို့ရှိရင်အဲကြော်ညာအင်ဂျီကြော်ညာပေါ့တခုခုကြော်ညာဖြစ်ဖြစ်ပြီးလို့ရှိရင် dance challenge တွေပါလို့တာတော့အဲကြော်ညာအတွက်လာခေါ်လို့ရှိရင်မျိုးရိုက်ဖြစ်တယ်အဲ့ဟာပဲလုပ်ဖြစ်နေတာပေါ့နော်အခုတလောကဟုတ်အရင်ကဝရယ်ကွာဝရယ်ဆိုတော့အင်ဂျီကလည်းဘာမှဝင်လို့မရတော့ပုံဓာတ်ပုံရိုက်ရင်လည်းကိုယ့်အကူကြီးလို့ရှိရင်တိတ်ပြီးတော့စိတ်မချမ်းသာအောင်ဝနေတယ်လက်မောင်းလို့ဆိုလေကြီးနေတယ်မရဘူးဝိတ်ချမရရမယ်ဆိုတော့ဝိတ်ချတာတမင်ဝိတ်ချတဲ့အချိန်တော့ဆိုထမင်းစားတာပေါ့နော်တရက်ကိုတစ်ချိန်ပဲစားအဲ့စားတဲ့ဟာကတော့ခောက်ဆွဲဖြစ်သွားညီမကအဲ့တော့ဆိုအစာကြီးဖြစ်သွားပေါ့နော်အဲဝိတ်ချိုင်းနဲ့အစာကြီးဖြစ်သွားစာကြီးဖြစ်သွားတလားလောက်တော့ဆံပြုတ်စားလိုက်ရတယ်အရင်မုံတော့ဆံပြုတ်တလားလောက်ဆံပြုတ်စားပြီးတော့အဲစားအမှကောင်းသွားတဲ့အချိန်ကျတော့နည်းနည်းလေးပြန်ပြေလာသေးတယ်အဲ့ကနေပြီးတော့ဂျင်ဆော့လိုက်တာဂျင်ဆော့ရင်ဆော့ရင်လည်းဂျင်ဆော့တာတကယ်တော့ bike အတွက်ဆော့တာကွာဒါပေမဲ့ဂျင်ဆော့တာ bike ဆော့ရင်လည်းလူဖြစ်လို့လည်းမသိ weight တော့နည်းနည်းကျသွားဟုတ်ဂျင်ဆော့ရင်လည်းကျသွားပေါ့နော်ဟုတ်ကဲ့ကိုကကိုဝရတာတိတ်မချိုက်လို့လည်းပါတယ်ပုံရိုက်လို့ရှိရင်အဆင်မပြေဝရတဲ့ဟာကျတော့ဟုတ်ပရိသတ်အတွက်အဲ့လိုစကားတော့မရှိပေမဲ့တစ်ခုပဲပေါ့နော်အဲ့ဒီမှာကားရဲ့ video ပေါ့အဲညီမကားတကယ်မသိဘဲနဲ့ကားမိသွားပေါ့နော်တကယ်လို့အမျိုးရင်စီကန်ရင်ပါလဲတော့မသိဘူးအဲ့ဒါအဲ့လိုမျိုးကားမိသွားတဲ့ဟိုပါလဲအတွက်ပေါ့နော်ညီမလေးကမားတာရှိညီမလေးနူးညွတ်တောင်းပန်ပါတယ်လို့ဟုတ်ကဲ့နောက်ပိုင်းဆက်လုပ်သွားမယ်ဟာဆွမ်းနာပြောလို့ပဲအဲတင်နန်းပေါ့နော်တပတ်တစ်ခါတင်နန်းဖွင့်မယ်ပြီးလို့ရှိရင်အဲအင်းကြီးကြော်ညာလေးဟိုကြော်ညာဒီကြော်ညာပေါ့အဲ့လိုလေးလာအဲ့လိုရှိရင်လက်ခံတယ်အဲပြီးလို့ရှိရင်အခုဆို online shop တစ်ခုလုပ်နေတာပေါ့နော်အဲ့ဟာလေးလုပ်ဖို့ရှိပါတယ်ဟုတ်ပြီချက်ပါအောင်အပေးချက်ပါအောင်ကျေးဇူးပါကျေးဇူးပါရှင်